David Cronenberg's The Fly Yoshingari, Marvel Cosmic Repeated The Incredible Hulk at the Seguin Panimu Zalanui Ma, Mayun Lue Chojari, Tapan Santa Chari Ejong, Amiran Lulu Bowen Lee Shibari. Dabi Malay, the Gala Dubo Malay Akulum Yube, Mayun Bi Suare Tayamuri Kansajari Santa Chacho Shibari. Digni Maro Jamapoya, Amayun Pipo Gejari, Tapan Santa Chari Degat Chogo, Geno Suzy Disapidomaba. Dido Ludari go Pulo Kere Blue Santa Chadriga Blaudi Talansia Gaune Surago Chishibu Asinipi Sueno Akube January a season ago Salayama Jama Pueli Lamu The Gelo Miba make later Upia Muipala Hasusu was said that Jabu Malona Tabu Sueno Kalidia Water Shallow. A chain gala at Doja, Tayo same as Santa Murkugo Losangere, Magansua and Mutimitia Shiva the Ain. And Yenza Zagabio Kudon Pinache, Mary Tuna Jip Kaga, Lord Dine, Changpo Nyoga, Miba McClary Sigo, Toya Lepa Kebi, Erina Maro Trutega Nasaniago, Santa Murku Pulo who attracts you take a barring. Erina Maro Tumaga, Clary go Satya Pawene, Osunaku Pequechala, be clear to Pueguro, Kamone, a pew the boss on a Zagabio Kudon Pioin. The Char Pueguro, Zagama in Piosura in a Patalo, a Shakwezi Ramu Pulo Kevari. Tumaga Clearie, Leshi Shin is Gapio Nizango, Santa Puetti Nilarigo Atom Bugera Pibi, Eritega Clean Yazugaro, Gonzo as Gapio Nidurijibam. Erina Maro, Magone, Clee Apuegaro, and Nezon, Clee Shiraulaha, and Managabe Zagapio Nizazuzuzuwa Tigai Tavari. Dari Alon and Nagoga Yusa Jagaro Saga, Teaching Ha, Mu Biza lighted a Muchem Hope through Clearie, Saga Apio Amayo, a Tincha, Pin Simbo, Amiran Chosani, the Mibari Chan Surago, Santa Pu Pilagavari. Through ye Santa Mu Abo, through in a blue Timmy Midle Suramati, we met Tita Kugaro Tape Pinashin, so do reha, through ye Santa Murega to the Chogo, so so Tika Nina Zire Suraba. Clearie Surahale through Bada Jetti Nidure Mahoti Raja, Santa Campi, Mapulo Pu Pietalo. Kaliriye kurang kumbu jagule maya tha jawaun. Tido di Santa de Mary halay takhatli maro monster lo juye kanyabi dagale piong piong line ni tadasa saing kling at zuye bawago kanza me seido kari pini dalua. Di Santa muye sey makambo ya akangso apaingaro shala tuha trum yo men thare ata etija jala gerap jebi. A season kulo hale sagat te ture piang piulo po pietalo Santa mu galay caw siya kala awmien tua gebari. ချင်ပန်စီနဲ့ဆန်တမှုပြောမယ်ဆိုရင်တော့အဲ့ဒီဆန်တမှုဟာလူတွေကိုအတော်လေးကောင်းရှောင်းအောင်လုပ်နိုင်တယ်လို့ထင်ရနိုင်ပါတယ်ဒါပေမဲ့လည်းစိတ်ပညာရှင်တွေကတော့လူသားတွေရဲ့စိတ်ကိုပြန်လဲပြင်ဆင်ရတာကိုအတော်လေးသဘောကျတယ်လို့သူတို့ဟာချင်ပန်စီတွေကိုလည်းဆန်တမှုတွေလုံဆောင်ခဲ့ကြပါတယ်ထောင်900 ထူးဆန်းတဲ့ဆန်တမှုတစ်ခုလို့ဆိုနိုင်ပြီးသင်တို့အနေနဲ့ချင်ပန်စီတကောင်ကိုချင်ပန်စီတကောင်လိုသာနေခွင့်ပေးနိုင်ပေမဲ့ကာလော့ကတော့ဆန်တမှုကိုတောက်လျှောက်လှုပ်ဆောင်ခဲ့ပြီးကိုလာခန့်အကြာမှာတော့ကလေးကိုရောချင်ပန်စီကိုပါဆန်တမှုတွေလှုပ်ဆောင်ခဲ့ပါရင်အဲဒီနောက်မှာတော့သူရဲ့လှုပ်ဆောင်မှုတွေကိုကင်မရာနဲ့မှတ်တမ်းတင်ထားပြီးအဲဒီဆန်တမှုကလက်ကိုအသုံးပြုရတဲ့အလုပ်တွေရုပ်
ဒီလိုနဲ့ကာလော့ရဲ့စံတမှုဟာလည်းဘေးရီဆန်စွာပဲယုတ်တဲ့အဆုံးသက်ပြီးအဲ့ဒီအချိန်တစ်ခုအကြာမှာတော့ချင်ပန်စီဟာဖွံ့မြူးမှုအဆုံးသက်ပြီးအဲ့ဒီအချိန်ထိသူမဟာချင်ပန်စီသားဖြစ်နေတယ်လို့ဒီထက်ပိုပြီးမတိုးတက်လာတော့ပါဘူး။ဒီလိုနဲ့ကာလော့ရဲ့စံတမှုဟာလည်းဘေးရီဆန်စွာပဲယုတ်တဲ့အဆုံးသက်သွားပြီးအဲ့ဒီနောက်မှာတော့သူမရဲ့ဘဝအတွက်မျိုးနွယ်တူနေထိုင်ရကိုပြန်ပ
chimpanzee nepo mo sin tu lame pyatana shi da chang la tin no yo di san tat mu go ba chang yote ye asong tat lai de lo yu sa mi ba da le phaw twin mi ya de pha ဒါကတော့ကမ္ဘာပထမဦးဆုံးလို့ပြောရမှာပါကျွန်တော်တို့ပတ်ဝန်းကျင်မှာလည်းဖန်သားလို့ကြည်လင်နေတာမျိုးမဟုတ်ပေမဲ့ကိုယ်အတွင်းကိုဟိုးရွားမြင်ရတဲ့ဖောက်ထွင်းမြင်ရတဲ့ဖားတချို့လည်းရှိပါသေး။ဒါပေမဲ့လည်းဘာကြောင့်တိုက်ပတ်ပညာရှင်တွေကအခုလိုမျိုးဖောက်ထွင်းမြင်ရတဲ့ဖားတမျိုးကိုထပ်ပြီးဖန်နှီးခဲ့ရတာလဲ။အကြောင်းကတော့ပညာရှင်တွေဟာဖားရီအသက်ရှင်နေမှာပဲသူတို့ရဲ့ကိုရင်းအင်္ကာတွေနဲ့သွေးကြောတွေကိုလေ့လာကျင်တာကြောင့်ဖြစ်ပြီးဒီလိုပြုလုပ်ခြင်းအပြင်သူတို့ကိုတတ်ဖြတ်ရတာခွဲစိတ်ရတာမျိုးတွေလုပ်စီရတာမလိုအပ်တော့ပါဘူး။
Taipan Satan Mutu Dole Parigo Atom Pula Bare, Dido Dilumio Pautim Yara Hale to the Mutkulu Yusa Bare, Parigo Santa Sisebo Lu Atira, Amumudo Daru Seware Totuena, Jaladrigo Sanjira Mulopo, Lua Tibi Metrogo Tapti, Jalago Shapimesa Akulumio, Panige Javari. Eri Pautim Yare Paguro, Goni Yinit Tadawari, Ziwa Birago Lila, Tepa Pinashi and Puezine, Hiroshima Takaduruga, Panige Jarapi, Lumio Panige Raja, Siwari, Tayamune, Mu Biza Saya Amu Jenego, Lila Naima Pipari. Dajang Dirkugaro, Siwa Kanata Kamone, a sweet Kupianami, Yoga Rigo Lila Bune Kutabo to Apumu Lekuzitlo, Kinsa to the Narigo Lelo Sanga Javari. Tabi Male at a hot place and a Santa said that to be. Santa Muria and Nagamaro, Kinsa with another Riepoago, Pianes in Nainaja, a beautiful son and Santa Murkulu, Suyamaba. Now be Di Paria Canagurego, Miara Hale, Atoli, and Hobogami, Teno, and Inele, Tru and Nalon Conagura, a Kulumu, Miniama Pipari. Hokeva, Salabi, Kabama, Tepe Pinashini, and Yapiashi, the Loturega, the Chugara, Loago, Yuja, and Ibime, Sangre, Avo, McLagro, Paduma, Jutumama Hopao, Tuguro, Amyazuga, Miao to a clean, a check a Satumune, Luti Miabi. ယိုရှင်သောပြောမယ်ဆိုရင်တော့သူဟာလူသားတွေကိုထောက်ရရှင်တန်စေဖို့အတွက်မြောက်တွေရဲ့လိင်အင်္ဂါကိုအသုံးပြုဖို့စူးစမ်းခဲ့တာပါသူကိုတော့1860ခုနှစ်မှာမွေးဖွားခဲ့ပြီးသူဟာမြောက်ထီးရဲ့လိင်အင်္ဂါကိုလူသားတွေမှာအစားထိုးခြင်းဖြင့်လူသားတွေရဲ့အိုမင်းလာမှုကိုရပ်တန့်နိုင်တယ်လို့ပြန်လည်နှုတ်ပြအောင်ပါလှုပ်ဆောင်စွမ်းရှိတယ်လို့ယုံကြည်ထားတာဖြစ်ပါတယ်ဒါဟာကြားရတော့အတော်လေးယူကြောင်နိုင်
ရဲ့လှုပ်ရှားမှုနဲ့မြောက်တရဲ့ဝေးစီကိုသူတို့တွေထည့်သွင်းခဲ့ကြပါရယ်။အဲဒီနောက်မှာတော့ဒီစံတက်မှုကမအောင်မြင်ဘူးလို့ဆိုနိုင်ပြီ။ဘာကြောင့်လဲဆိုတော့သူတို့တွေကတယောက်ကမှထာဝရရှင်တန်နိုင်ကြောင်းတသက်မပြနိုင်ခဲ့တယ်လို့ယနေ့အချိန်ထိလည်းတယောက်ကမှတတ်ရှိထင်ကြားမရှိတော့ပါဘူး။ Unix 7311930ခုနှစ်နဲ့40ခုနှစ်ကာလအတွင်းမှာဂျပန်အင်ပါယာစစ်တပ်ဟာတရုတ်လူမျိုးအကျဉ်းသားတွေကိုကြောက်မဖွယ်ရဆန်းသတ်မှုတချို့လုပ်ဆောင်ခဲ့ပါတယ်။အခုပြောပြပေးသွားမှာကတော့ Unix 731လို့နာမည်ပေးထားတဲ့ဓာတုနဲ့ဇီဝလက်နက်ဆန်းသတ်မှုတွေဖြစ်ပြီးဒီဆန်းသတ်မှုကလည်းအကျဉ်းသားတွေကိုဆန်းသတ်ခဲ့တာပါ။သိပ္ပံဆန်းသတ်မှုလို့နာမည်ခံထားတဲ့ဒီဆန်းသတ်မှုကတကယ်တော့လူသားမဆန်တဲ့ညှဉ်းပန်းနှိပ်စက်မှုဖြစ်ပြီးမေဆေးတွေထုံဆေးတွေမတုံမဲ့လူသားတွေကိုအသက်ရှင်လျက်ခွဲစိတ်တာတွေ၊ကိုရင်းအင်္ကာတွေ၊ခြေလက်တွေဖယ်ရှားတာနဲ့ကာလာဝမ်းယောဂ၊ငှက်ဖျားယောဂစားတဲ့တည်စီတဲ့ယောဂတွေကိုတမင်ကူးဆက်စေတာတွေပါဝင်ခဲ့ပါတယ်။ပြောမယ်ဆိုရင်တော့ဒါဟာအတော်လေးကြောက်စရာကောင်းပြီးရက်ဆက်လုံးနဲ့ဆန်းသတ်မှုတွေလို့ဆိုရမှာပါ။တကယ်တော့အဲ့ဒီရာဇဝတ်မှုတွေဟာတကယ်လို့တမိုးရှိတဲ့အချက်လက်တချို့သာထွက်ခဲ့မယ်ဆိုရင်တော့ဒုတိယကမ္ဘာစစ်ရဲ့အဆုံးသတ်မှာဒါတွေဟာအပြစ်ဒဏ်ကင်းလွတ်ခဲ့မှာဖြစ်တယ်လို့အမေရိကန်အစိုးရကလည်းအဲ့ဒီကြောက်စရာကောင်းတဲ့ဆန်းသတ်မှုမှာပါဝင်ခဲ့သူတွေကိုလည်းလျှို့ဝှက်ပြီးခွင့်ပြုပေးထားအောင်မှာဖြစ်ပါတယ်။အဲဒီနောက်မှာတော့သူတို့တွေကအများစုဟာစီးဝါးနဲ့ပညာသင်ကြားပို့ချမှုတွေမှာအောင်မြင်သွားကြအောင်မှဖြစ်ပြီးဘသူကမှသူတို့ရဲ့အတိတ်ကလူသားမဆန်တဲ့ရက်စက်မှုနဲ့ညှဉ်းပန်းမှုတွေကိုမြင်နိုင်မှာမဟုတ်ကြတော့ပါဘူး။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ကမ္ဘာတစ်လွှာကချွတ်ချော်သွားကြတဲ့ကြောက်မက်ဖွယ်ရအကောင်ဆုံးစမ်းသပ်မှုတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါ။အခုတင်ဆက်ပေးတဲ့စမ်းသပ်မှုတွေနဲ့ပတ်သက်လို့ပရိသတ်တို့အနေနဲ့လည်းအတွေးအမြင်တစုံတစ်ခုရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပေးသွားနိုင်ပါတယ်။အဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။